ဒီနေ့ဖက်ပြမှာတော့ဆရာမောင်သာချူရင်သမီးဖက်ဖို့နှလုံးသားရှုမြော်ခင်များဆောင်းမှဆောင်းမလေးတွေပဲဖြစ်ပါရဲ့ရှင်။စုံချမဲ့နေရာတွေ့ချမဲ့ကာလသမီးဆရာကတော်ဝဲလှုပ်တဲ့အခါဖိတ်ကြားတာကိုခံရပါလျက်နဲ့အဲ့ဒီဆရာကတော်ဝဲရှိရာစီကိုမသွားတဲ့ဆရာကြီးတယောက်ကိုရန်ကုန်မန္တလေးလမ်းဟောင်းပေါ်ကမြို့တိတိလေးတစ်မြို့မှာဖိဖိဆုံခဲ့ဘူးတယ်။မြို့နာမည်ကိုတော့ထားလိုက်ပါတော့။အဲ့ဒီဆရာကြီးရဲ့နာမည်ကိုလည်းထားလိုက်ပါတော့။ဖိတ်တဲ့သူကခိုးတော့ကစစ်တပ်ထဲကအရာရှိကြီးတဦးပေါ့။နောက်တော့အယက်သားဘဝမှာလုပ်ငန်းရှင်တထေးကြီးသူကတစ်ခေါက်သူ့မြို့လေးရှိရာစီပြန်ရောက်မှငယ်ငယ်ကသူ့ဆရာမတွေကိုကတော့ချင်းစိတ်ဖြစ်လာပါလေတဲ့။မူလာတန်းကနေအထက်တန်းထိသူကြောင်းတက်စင်ကရှိခဲ့တဲ့ဆရာမတွေကိုသက်ရှိထင်ရှားရှိနေသူမှန်သမျှသူကကတော့ချင်တာပါတဲ့။ဖိတ်ပြီးပေါ်သမီးရဲ့ဘယ်နေ့ဘယ်ရက်ဘယ်နှစ်နာရီမှသူ့အိမ်ရှိရာစီကြွရောက်လာကြဖို့ဆိုပါတော့။အဲ့ဒီမှာဆရာကြီးတယောက်ကမသွားနိုင်ဘူးသမီးရဲ့ကျောင်းကကျောင်းမှာလုတ်ခဲ့ရင်ဒါမှမဟုတ်ခဲမတစ်ခုခုမှာကျင်းပခဲ့ရင်အဲ့ဒီဆရာကတော့ဝဲကိုသူ့တက်မှာပါတဲ့အခုလိုကတော့ခံကျင်တဲ့အတွက်သူ့အိမ်ကြီးရရှိရာစီကိုကြွရောက်လာဖို့ဖိတ်ခေါ်တာမျိုးကိုဖြင့်သူ့တက်ရောက်လို့စိတ်နည်းနည်းလေးမှမရှိချောင်းပါတဲ့ဖိဖိစိတ်ထဲအဲ့ဒီဆရာကြီးကိုဘလို့ကောက်ချက်ချမယ်ထင်တယ်လဲရှင်းရှင်းလေးပေါ့သမီးရဲ့ဆရာကြီးမှန်နေပဲပေါ့ဟုတ်ပါတယ်ဆရာကြီးမှန်ပါတယ်လीအချင်းချက်တွေဟာအမှုပညာမပါတဲ့အခါကြည်လို့တိတ်ကိုအယုတ်ဆိုးပါတယ်အားနေသူပေါ်မှာအနာယူလိုက်တဲ့သဘောမျိုးအထီကိုရောက်သွားနိုင်တာပေါ့တခါတော့ငါစီးပွားရေးလုပ်ငန်းရှင်တယောက်ကတယ်လီဖုန်းနဲ့ဖိဖိကိုလှမ်းချင်းပူတယ်အချိန်ကိုစပြီးရွေးကြတော့သူ့အားမဲ့ညနေခင်းအချိန်လေးတစ်ခုရွေးတယ်ဆိုပါတော့ပြီးတော့နေရာကိုဆက်ရွေးကြပါလေရောကြည့်စမ်းကိုပိုင်ကားနဲ့လာမဲ့သူကသူ့ရက်ကွက်နဲ့အနီးဆုံးနေရာကစားတောက်ဆိုင်တစ်ခုကိုလှမ်းချင်းလေရဲ့သူ့လုပ်ငန်းအတွက်အကြံပေးရမယ်ဖိဖိဘလို့လာရမယ်ဘလို့ပြင်ရမယ်ဆိုတာကိုသူတစ်ချက်ကလေးမှထဲ့သွင်းမစင်စားထားတဲ့ပုံပေါ့ဖိဖိမတော်ဖြစ်ခဲ့ပါဘူးဖိဖိညင်းပစ်လိုက်ခဲ့ပါရဲ့ဖိဖိမိတ်ဆွေတယောက်ကြောင့်ပြောရအောင်မယ်သူကလုပ်ငန်းရှင်ဆိုတော့နည်းနည်းလေးသုံးနိုင်ဆွေးနိုင်ပေါ့တခါတခါအချိန်လေးအားတဲ့အခါသူကဖိဖိကိုလှမ်းချင်းတက်လေရဲ့တဆိုင်ဆိုင်မှာတွေ့ချဆုံချဖို့ပေါ့ခမရရောကြုံရောလာလို့အစဉ်ပြေမဲ့နေရာလေးရွေးပြတဲ့ကြည်စမ်းသူ့အိမ်နားမှာဆိုင်တွေမှအများကြီးသမီးရဲ့သူမရွေးချယ်ဘူးနော်သူကကြွေးမဲ့သူကိုငါကြွေးမှာငါရှိတဲ့နေရာရောက်အောင်လာခဲ့ဒီသဘောမျိုးသူ့မှာမရှိဘူးဖေဖေကနှစ်ယောက်စလုံးနဲ့နီးတဲ့နေရာတစ်ခုခုများနှုတ်ကထုတ်ပြောလိုက်မိရင် तू ကပြုံးလို့ဟုတ်တယ်အဲ့ဒီနေရာကကြားကြတယ်ညတာတယ်တဲ့ဖေဖေတို့တငယ်ချင်းတွေစုံကြတွေ့ကြစားကြတောက်ကြတဲ့အခါဇရာကြီးဆရာမကြီးတွေကိုပါဖိတ်လိရှိတယ်သမီးရဲ့အဲ့ဒီအခါတွေမှာကားရှိသူတွေကသွားကြူတာလဲပါရဲ့ပြန်ပို့တာလဲပါရဲ့ကိုဆရာမတွေကိုစားဖို့အတွက်ဘယ်နေ့ဘယ်ချိန်ဘယ်နေရာကိုလာခဲ့ပါဆိုတဲ့သဘောမျိုးမတက်ရောက်သွားရလေအောင်အထူးဂရုစိုက်ကြတယ်လူတွေဟာတဦးနဲ့တဦးပတ်သက်ဆက်နွယ်နေကြတာမို့အချင်းချက်လောက်ရတာတွေလဲရှိကြစမြဲပေါ်သမီးရဲ့တခါတခါကိုကစောင့်ပေးရတာတခါတခါကိုကရောက်အောင်သွားပေးရတာတခါတခါကြတော့တစ်ချိန်ချိန်မှာတနေရရာစီအရောက်သွားကြရတာအဲ့ဒီမှာအမှုပညာလိုလာတာပေါ့အော်ရန်ကုန်မန္တလေးလမ်းဟောင်းတနေရာကမြို့လေးတစ်မြို့မှာဖြင့်ကျောင်းဆရာကြီးတယောက်ကကတော့ကျင်လို့ပါလို့ဆိုတဲ့သူ့တပည့်တယောက်ရဲ့အိမ်ကြီးရှိရာစီကိုမသွားခဲ့ပါလေဘူးတဲ့သမီးရဲ့မောင်တာချို The Flower News Channel အတွဲ7အမှတ်20 5 ရက်ဇွန်2016
ဒီလိုလားနည်းနည်းပေးပါသမီးရေတကြံတပွဲတော့ပြီးသွားခဲ့ပြန်ပါပေါ့အခုနောက်ပိုင်းနှစ်တွေမှာအသက်အရွယ်ကြောင့်ပဲလို့ထင်ပါရဲ့ဖီဖီတကြံရက်တွေထဲမှာဘဲကိုမှမထွက်ဖြစ်တာကြားပြီလေကိုကလည်းဘသူ့ဟိုမှာရေလောင်းစရာအကြောင်းမရှိကို့ကိုလည်းဘသူ့ဟာမှရေလောင်းချင်လိမ့်မယ်လို့မထင်မိအဲ့ဒါနဲ့အိမ်ထဲဟာအိမ်ပြင်ကိုဖီဖီကမထွက်ဖြစ်တော့တာပြောရရင်သမီးရဲ့ခြံစည်းရိုးအပြင်ဘက်ကိုတော့မှဖီဖီကခြေတလန့်မထွက်ဖြစ်တော့တာပေါ့အကျွေးတွေအကျွေးတွေဖက်စရာစားအုပ်အကျွေးတွေတင်မြူဖြာလေးပေါ်မှာစားအုပ်တွေကိုစုပုံပြီးအေးအေးလူလူဖက်ခွင့်ရတဲ့ကြချမ်းရက်တွေဟာဖီဖီအတွက်တော့ယတနာတိုက်တူးခွင့်ရတဲ့ရက်တွေပါပဲလေအဲ့လိုစားအုပ်ပေါင်းစုံရဲ့ကြားမှာယတနာတိုက်တူးမိနေတဲ့ရက်များတဲ့အခုနှစ်ကြချမ်းရက်ကြီးထဲမှာရေဝေးတုတ်တန်ကိုသွားဖို့အကြောင်းဖန်လာပါလေရောနာရီသမီးရဲ့အောက်ခြေတန်ရှင်ရေးဝင်တဲ့အမျိုးသမီးလေးတယောက်ရဲ့ခင်မွန်းလူလက်ပိုင်းအရွယ်လေးတွေပေါ့အစာအိမ်သွေးချောပေါက်ပြီးဆုံးရရှာတာဆိုလားအဲ့ဒီအတွက်တကြံရကြီးထဲမှာပြပြအပြင်ကိုထွက်ခဲ့မိတာရေဝေးတုတ်တန်ကိုရောက်ခဲ့ရတာအာတုပါချဖို့သူများတွေမြူးတူပျော်ပါအော်ဟစ်ကြွေးကြော်နေကြတဲ့ကာလကြီးထဲမှာတောကပြိဒေဝရောက်ရရှာတဲ့လူတွေရဲ့ဘဝဟာပို့ပြီးတော့စာနာထောက်ထားဖို့ကောင်းလွန်ပါတယ်ရက်ကလည်းအခကြီးရက်ကြီးရဲ့အာသူပါရှင်ကလည်းငွေကြီးဩဇာကုန်တွေအာနာရီမရှိရှာသူမှုမျက်နှာငယ်ဇာပနလေးဟာခြောက်ကက်ကက်နိုင်လိုက်တာအဲ့ဒီမှာထူးဆန်းနေသူတယောက်ကိုဖေဖေကသွားတွေ့လိုက်တာသမီးရဲ့ဖေဖေတို့ဌာနကဆရာတယောက်ဟုတ်တယ်ဆရာတယောက်လို့ဒါပဲထားလိုက်ကြပါစို့ယင်နာမည်ကတိတ်ပြီးအရေးမကြီးလာတာမို့ဖေဖေဖြောက်ွယ်ထားပါရစေသူကအခုလိုတာမှုနာမှုပွဲတွေမျိုးမှာတွေ့ရခဲ့တဲ့လူတယောက်မို့ဇာပနအခန်းလေးထဲမှာမထင်မဲ့ဖဲတွေ့ရတဲ့အခါဖီဖီကအံ့ဩသွားမိတာပါသူကလူရင်လဲတမန်ကုရင်လဲတမန်ဆိုတဲ့လူမျိုးလိုပဲဖီဖီတို့ကနားလည်ထားတာမို့အခုလိုတွေ့ရတဲ့အခါမယုံနိုင်စရာကြီးပါသူကအာသူပါမှာကဲနေရက်တောင်ရေဘူးဓမ္မဒါနတရားစာအုပ်လေးတွေကိုတာဝန်ယူထားပါလေတည်းပြီးတော့တစည်းသေးသောအာသုဘဘတ်စကားကကိုလည်းသူရှင်းတည်း။ "ဩဒီလိုလားဖီဖီလေးစိတ်ထဲမှာကြိတ်ပြီးအဲ့ဒီလိုဒီလိုလားလို့ရေရွတ်မိပါရဲ့။ဇာပနခန္ဓာတည်တည်မွတ်မွားလေးရဲ့မှာသူနဲ့တောင်ပြောမြောက်ပြောလျှောက်ပြောနေကြတဲ့တလျှောက်လုံးမှလည်းအဲ့ဒီဒီလိုလားကြီးကဖီဖီကိုကြီးစိုးလို့ဖီဖီနောက်ပိုင်းမှာအဲ့ဒီဒီလိုလားဖြစ်ခဲ့ရတဲ့သူနဲ့ပတ်သက်တာတွေကိုဌာနမှာဟိုပြောဒီပြောပြောမိတော့ဒီနောက်တစ်ခါဒီလိုလားတွေဖြစ်ရပြန်နေသမီးရဲ့တစ်ခါကဌာနကရုံးအကူအမျိုးသမီးငယ်ကလေးတယောက်မင်္ဂလာဆွမ်းကျွေးပွဲလေးတစ်ခုခက်ချင်းချင်းလုပ်တဲ့အခါသူရောက်လာလေတဲ့တော်တော်ကောင်းပြီးတော်တော်တန်တဲ့ထမင်းပေါင်းတစ်လုံးကိုသူကလက်ဖွဲ့လေတဲ့။ယာရုတို့ဂုံထွက်တို့အတင်တင်ထွတ်ထွတ်လင်းလင်းရှိကြတဲ့သူတွေရဲ့မင်္ဂလာဝဲတွေဘာတွေကြတော့သူကတန်မှန်ပါပဲတဲ့။လူမှုရေးရဖွဲ့တဲ့ကြည်ပျော်ရှုပျော်လက်ဖွဲ့မျှတာလောက်ပါတဲ့။ဖီဖီဒီလိုလားဖြစ်တာစမ်းသလားသမီးရဲ့။ဝင်ကြီးသေးတော့တမက်ဝင်းရောတေတော့တကျဆိုတဲ့စကားလိုလူမှုဆက်ဆံရေးလောကကြီးဟာအယောင်အဝယ်ပါပဲသမီးရဲ့လူတွေဟာအမျက်ဆုံးကိုကြည့်ပြီးအခမ်းအနားတွေကိုတက်ရောက်ကြတာပါဝန်းနေချောင်းတို့ဝန်းသာဂုံယူချောင်းတို့ရဲ့နောက်မှာငွေစင်းရှင်းနဲ့တွေကရုပ်ဖြတ်ပြီးရှိနေကြစမြင်မဟုတ်လားကာယကံရှင်တွေအတွက်လိုအပ်ချက်ကိုပြည့်စွက်ပေးဖို့ဆိုတဲ့စိတ်ကူးနဲ့အခမ်းအနားတက်ရောက်သူဆိုတာအလွန်အလွန်ကိုမှရှားပါလွန်လှပါတယ်သမီးရေတကယ်တော့အခမ်းအနားတွေမှာလူတွေအများကြီးသိမ့်မလို့ဘူးသမီးရေဒီလိုလားလို့ပြောရတော့တဲ့လူကလေးနင်းနေပါပါပဲလို့လား
အဲ့ဒီလူတွေကပဲမိษွေတချို့ရဲ့ကွက်လက်တွေကိုတကယ်ဖြစ်ပေးတာဖေဖေအဲ့ဒီဒီလိုလားလို့ပြောရမယ့်သူနည်းနည်းလောက်လိုချင်လိုက်တာမောင်တာချို The Flower News Channel အတွဲ၁၂အမှတ်၁၅တရဲမေ၂၀၁၆